ားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့ Samsung Phone တွေမှာ Unicode System နဲ့ Unicode Keyboard ကိုဘယ်လိုပြောင်းလဲသုံးပြုရမလဲဆိုတဲ့အကြောင်းအရာလေးကိုရှင်းပြပေးသွားခြင်းပါတယ် Unicode Keyboard ကိုမပြောင်းခင်မှာအရင်ဆုံးဖုန်းထဲမှာ Unicode System ရှိနေဖို့လိုပါတယ်အဲ့ဒါတော့ကြောင့်မလို့ကျွန်တော်ဖုန်းရဲ့ setting နဲ့သွားပြီးတော့ Unicode System ကိုပြောင်းလဲပေးရမှာဖြစ်ပါတယ် Unicode System ပြောင်းဖို့အတွက်ဆိုလို့ရှိရင်တော့ setting ထဲက General Management ထဲက Language and Import ထဲသွားမှာပါဒီမှာဆိုရင်ကျွန်တော်ထိတ်ဆုံးမှာ language ဆိုတဲ့ setting လေးကိုမြင်ရမှာဖြစ်ပါတယ်။အဲမှာဆိုရင်လက်ရှိမှာကစော်ကြီးကိုဖြစ်နေတဲ့ကြောင့်မလို့အင်္ဂလိပ်စော်ကြီးဆိုပြီးပေါ်နေတယ်။ဒီအင်္ဂလိပ်စော်ကြီးကိုသာ remove လုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ Samsung phone တွေက automatic unicode default ဖြစ်ပြီးသားဖြစ်တဲ့တကြောင်မလို့ unicode system auto ဖြစ်သွားပြီးပဲဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ရိုက်ကြည့်ကြမယ်နော်။လက်ရှိမှာတော့ဒီ keyboard က unicode keyboard မဖြစ်သေးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ unicode keyboard ကိုပြောင်းလဲသုံးပြရမှာဖြစ်ပါတယ်ပြောင်းလဲသုံးပြဖို့အတွက်ဆိုလို့ရှိရင်တော့ဒီ keyboard ရဲ့ setting လေးတွေကိုသွားမှာပါဒီ setting ထဲမှာ language and type ဆိုတဲ့ setting ကိုထပ်တွေ့ရမှာဖြစ်ပါတယ်အဲ့ဒါဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ manage နဲ့ import language ထဲသွားမှာပါဒီရဲ့အောက်ဆုံးသားလေးမှာကျွန်တော်ညီမ unicode လေးကို on လိုက်မယ်ပြီးတော့မလိုတဲ့ keyboard တွေကိုပိတ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အခုဆိုရင် Unicode keyboard ကိုလည်းရသွားပြီပဲဖြစ်ပါတယ်ဆက်ရကြည့်ကြမယ်နော်ကဲအခုဆိုရင်တော့ကျွန်တော် Unicode system နဲ့ Unicode keyboard ကိုအောင်မြင်စွာပဲဆက်တက်လုပ်ပြီဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကိုယ်တကယ်ချင်းတွေက Unicode keyboard နဲ့ပုံနေပေမဲ့ကိုကမမြင်ရတဲ့ကိစ္စပြဿနာမျိုးမရှိတော့ဘဲနဲ့အားလုံးအဆင်ပြေချောမွေ့စွာနဲ့ပဲ communicate လုပ်နိုင်တော့မှာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်